นี่ลงมาวิญญาณอ่ะเหรอลาลาชั้นเนี่ยไอ้ฮัตตะญมากรันตัวนี้โหวิญญาณลงมาขึ้นไปจี้ไล่จ้ะซาเป้เฉินน่ะสลันนี่ก็တော့บาเฟโลเจ้าตาဆိုတော့ဇာကာလေးပဲဖြစ်ပါတယ်ဇလန်ဆာယူနီကုတ်ကကျွဲကိုချက်တဲ့ဘာเฟโลเจ้าตาတနေ့တနေ့ကျွဲပေါ်တက်ပြီးဂျွန်းထိုးလိုက်တိုင်းတွေချင်လိုက်နဲ့ဘာမှမသိဘူးအဲ့လိုပဲသူ့ကိုရှောက်ပေါင်းကလည်းပေါတူးတစ်ချောင်းနဲ့ရန်လိုက်ဖြစ်နေတာယူနီကုတ်ပါရောက်လာတော့မြန်မြန်ဆန်ဆန်လေးဖြစ်ပြီးဘာเฟโลတိုင်းနဲ့တီးထုတ်ပလက်တာတကြီးသားတို့ခွဲဆားလို့ရသွားတယ်ပြီးတော့သူ့ချစ်သူပြည့်ပြည့်စီအင်ကြီးဟာခွဲနဲ့လာပြီးချစ်တဲ့တော့အိုင်လိုက်ပြီးလုပ်ပလက်တာဟိုမှာ sorry ကလည်းထားတဲ့ကောင်တို့ကျွဲချောင်းနွားချောင်းတဲ့ကောင်တွေမှာကျွေတာဆိုတော့ချက်ချင်းပဲတောက်တက်လုပ်ပြလိုက်တာတပင်အောင်တင်ပူးထုတ်ပြလိုက်တယ်ပြီးတော့နှစ်ယောက်သားပျော်ပြီးဒိုးချသွားတာဟိုမှာပြည်တဲ့အိုးဘောင်းဝင်မခတ်ဘူးဆုံးအကူချခတ်ချတပေါင်းပေါင်းဖြစ်ပြာအရာတကြီးသားတပင်စိန်မောင်ကတွေ့ပြီးနှမျောနေတာပြီးတော့သူ့အကိုတကြီးသားကိုတိုင်လိုက်တာပြပြလေအစူခါရရောကျွဲချောင်းသားကိုခြိုက်တော့ဂျိုနဲ့တေးပဲရမှာဘာတွေထင်ကြီးနေရလဲဆိုတော့သူကလည်းအခွင့်ခံခြင်းလို့ဆိုပြီးသူ့အကိုကိုမချေမငါပြန်ပြောပြလိုက်တယ်နောက်ဆုံးကနေလေမခံကြည့်မခံတာဖြစ်လို့တော့လူကိုလှုပ်လို့မရတော့ကျွဲတွေလိုက်လို့ခိုင်တာယူနီကိုကတွေ့တော့စိန်မောင်တီးခါလိုက်တာပိန်ညောင်ဖြစ်သွားတယ်အဲချိန်ဓမြဖို့တီလာတော့ကလည်းဒီရောက်လုံးနဲ့ဘာလုံးကြော့တိုက်ဖို့လုံနေတာဒါကိုကြောက်လို့ဆိုပြီးငနေတဲ့ကိုထုတ်ထောင်ပြီးသူတို့ဓမြဆောင်ဖို့တွေအောင်ရုတ်ခိုင်းလိုက်သေးတယ်အလိုနဲ့ညာချရွာထိတ်ကလူလူကြီးဖိုးထောင်ရင်ဓမြသွားတိုက်တာဖိုးထောင်ကလည်းနေလို့ထုတ်ထောင်ပြီးသူတို့လည်းရှိတာပြီးယူချလိုက်တယ်မနက်ကျတော့အဲ့ဒရင်ရွာထဲပြန်သွားပြီးတကြီးလည်းသူတို့ရွာမှာဓမြရန်ကာကွယ်ရေးအဖွဲ့ဖွဲ့ဖို့အမြန်လှုပ်လိုက်တယ်ခေါင်းဆောင်ကတော့ဘာဖီလိုတိုင်းကျွမ်းနဲ့ယူနီကုတ်ကိုပဲလှုပ်ခိုင်းလိုက်တယ်ရှောက်ပေါင်းလည်းအဲ့ဒါနဲ့ရောပြီးမကျန်စိန်ကိုချစ်တယ်တော့အိုင်လိုက်ပြီးလို့ရတာသူတို့လည်းတောက်တက်တွေဖြစ်ကုန်မြင်တာပဲဟိုမှာအဲ့တော့တကြီးသားလည်းဒီကောင်ရဲ့ညီကိုကိုတော်တော်တင်းနေပြီညီမရော crush ကိုပါသွားတော့တခါဓမြတွေကလည်းတကြီးညီတို့ကိုလာမှဓမြဖြတ်လိုက်တာယူနီကုတ်ခင်းဆောင်နေရတဲ့ထိုးတော့ကိုကောင်လည်းအတီးခါလိုက်ရပြီမောက်သွားရောအဲ့တော့သူတို့လည်းယူနီကုတ်ကိုတော်ရဲတော့အချောင်ဘူးလို့လုပ်ပြီးကျေးဇူးတော်တင်သွားတယ်အဲ့ဒါယူနီကုတ်ကလည်းသူ့ဟာသူကျေးဇူးတင်နေမတင်နေသူကတော့စော်နဲ့ဖျားသွားပြီးတိတိတူတူလုပ်နေတာခါရတဲ့တီလာတို့ကမချင်တော့ဘူးအကောင်ပြန်ဖေးဆမယ်ဆိုပြီးအကောင်တွေချမ်းဖို့ပြင်လိုက်တယ်အဲ့ဒါကြားထဲမှာဒရိုက်တာလည်းဘာမှထည့်စရာမရှိတော့ယူနီကုတ်ကိုခလေးတိုက်နဲ့ပုံပြောခိုင်းပြီးအဖြူမဲတွေနဲ့ရှေးခေတ်ပြန်ရောက်သွားရောအမားဂျားခေတ်ဂျားကြီးနေစီရန်ထိုးရပြီဒီတစ်ခါလဲကြာကြီးတို့တည်ပြန်တာပဲဘိုးမကြာကြီးတည်ပြန်မယ်လဲယူနီကော့ကနတ်သမီးကိုချေရှုံးတော့ဂရီပေးထားတဲ့အတိုင်းကျွဲဦးခင်ကသပွေရွှေစင်လိုချင်တဲ့ဆိုတာနဲ့နည်းနည်းလေးမျက်ရည်တွေဘာတွေကြာပြီးခုတ်ခဲတဲ့အကြောင်းကလေးတွေကိုပြောပြပြီးကျွဲကိုချစ်တယ်ကျွဲကိုမြန်နိုးတယ်လို့လည်းတယ်အဲ့ဒါမကြပါဘူးဒီလာတို့အဖွဲနဲ့ယူနီကုံဘုံချောင်းထဲမှာကနန်းပေါက်စားတွေနှိပ်ချတာသူသေးကိုသေးပဲရှောက်ပေါင်းမှရောက်လာပြီးမယ်ဓမြတွေလည်းတည်ယူနီကုံလည်းဥအားတွေဖြစ်ပြီးပြပြလေးရေကျောင်းရင်ငါရင်ပြီးဆုံးပါပြီပေးချင်တဲ့ message ကတော့ပြပြလို့လေရေကျောင်းမရှိတော့ဘောင်းမင်းအောင်ခတ်လို့မရတော့ဘူးဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာဦးရရှင်လေးရောတော့လည်းပဲတော်ပါပြီကြောရင်နာတော့ကျွန်တော်လည်းနောက်နေရာသာပြီးရေထမ်းတော့ပါမယ်ရေထမ်းမယ်နွားကြောင်မယ်အကောင်တွေကစောကြည့်တော့ရေထမ်းနွားကြောင်မှာပဲလောက်တော့ပါပါအားလုံးကျေးဇူးတင်ပါတယ်